မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2019ခုနှစ်ကထွက်ရှိထားခဲ့တဲ့တိတ်ပံစိတ်ကူးရင်ထူးခြားစံပြဆက်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်။ဆက်ကားကတော့အာဂျင်ကိုမိတ်ဆက်ရကနေစတင်ပါတယ်။အာဂျင်ဆိုတာကတော့မတိနိုင်တဲ့လူသားမျိုးနွယ်တစ်မျိုးပဲဖြစ်ပါတယ်။သူတို့ကဘလောက်ပဲစူးစူးရွာဒဏ်ရာရသွားနေပါစေယာယီသားတည်သွားကြပြီးတော့အသက်ပြန်ရှင်လာတတ်ကြပါတယ်။လွန်ခဲ့တဲ့26နှစ်ကပထမဆုံးအာဂျင်ကိုတောင်အာဖရိကမှာတွေ့ရှိခဲ့ပါတယ်။အဲ့ဒီနောက်မှာဆိုတော့တကဘာလုံးမှာအာဂျင်46ယောက်ကိုခွဲခြားသိရှိနိုင်ခဲ့ပါတယ်။လွန်ခဲ့တဲ့ရက်အနည်းငယ်ကကီနေကိုင်းဆိုတဲ့ကောင်လေးတယောက်ဟာမတော်တဆကားတိုက်မိသွားပြီးတော့တည်ဆုံသွားခဲ့ရပါတယ်။အော်ဘိုကောင်းစွာနေပဲသူ့ရဲ့ဒဏ်ရာတွေအားလုံးကလည်းပျောက်ကင်းသွားခဲ့ပြီးတော့သူဟာအသက်ပြန်ရှင်လာခဲ့ပါတယ်။ဒါကြောင့်အစိုးရကသူ့ကိုတတိယမြောက်အာဂျင်လို့နာမည်ပေးလိုက်ပါတယ်။အဲ့ဒီနောက်မှာတော့အစိုးရကလည်းနေကိုင်းကိုသူတို့ရဲ့အဆောင်အရှောက်အောက်ထဲချက်ချင်းပဲခေါ်သွားခဲ့ပေမဲ့တကယ်တော့သူ့ကိုစစ်စစ်စမ်းသပ်မှုတွေလှုပ်ဆောင်ဖို့ပဲဖြစ်ပါတယ်။သူတေသနာစမ်းသပ်ခန်းရဲ့ခေါင်းဆောင်ဖြစ်သူယူတိုဆာကီကအစိုးရကိုလက်တွေ့စမ်းသပ်မှုပြသခဲ့ပါတယ်။နီကိုင်ကသူဟာအာဂျင်ဆိုတာကိုမတိသေးပါဘူး။ရေမတော်ရဆမှုမဖြစ်ခင်ကသူဟာတိုကျိုမြို့မှာတက္ကသိုလ်ဈေးရုံအလုပ်တင်တယောက်အနေနဲ့တာမန်ဘဝလေးကိုနေထိုင်နေခဲ့တာပဲဖြစ်ပါတယ်။ရုတ်တရက်တိုဆာကီကိုတိကျတဲ့စာတိုနဲ့တနာကာဆိုတဲ့အကျန်းဖက်သမားတွေကစမ်းသပ်ခန်းကိုထိုးပေါက်ဝင်ရောက်လာကြပြီးနီကိုင်ကိုခေါ်သွားဖို့ရောက်လာတာပါလို့ပြောကြပါတယ်။အဆောင်တွေကလည်းသူတို့ကိုတားဖို့ချက်ချင်းပဲထွက်ခွာကြပါတယ်။အဆောင်တယောက်ကစာတိုကိုစိတ်ငြိမ်များနဲ့ပြစ်လိုက်ပြီးတော့သူ့ရဲ့လက်ကိုထိထွားခဲ့ပါတယ်။မမျောလင့်ထားဘဲနဲ့သူကသူ့ရဲ့လက်ကိုဖြတ်ပစ်ကဆက်လက်တိုက်ခိုက်ခဲ့ပါတယ်။တိတ်မကြခင်မှာတော့သူ့ရဲ့လက်ကိုပဲထပ်ထိတွားခဲ့ပေမဲ့ဒီတစ်ချိန်မှာတော့သူ့ကိုယ်သူတေးအောင်ပြတ်တက်သွားခဲ့ပါတယ်။တကယ်တော့စာတိုဟာအာဂျင်တယောက်ဖြစ်နေခဲ့ပြီးတော့မကြခင်အသက်ပြန်ရှင်လာကအခုလက်အသက်ပါရလာခဲ့ပါတယ်။ခဏကြာပြီးနောက်စာတိုကအနီကိုင်ကိုလွတ်ပေးလိုက်ပြီးသူတေသနာပညာရှင်ကိုဆက်တက်ခဲ့ပါတယ်။အဲဒီနောက်သူကနေကိုင်ကိုတနတ်ပေးလိုက်ပြီးတော့ကြံနေသေးတဲ့သူတေသနာပညာရှင်တွေကိုတိုက်ရန်ပြောပါတယ်။နေကိုင်ကငင်းလိုက်တာကြောင့်စာတိုဟာနမူနာပြစ်ပြပါတယ်။ဒီအတွက်ကြောင့်နေကိုင်ကလည်းသူ့ကိုပြစ်ပြီးကြံနေသေးတဲ့အသက်ရှင်နေသေးတဲ့သူတွေနဲ့အတူထွက်ပြေးလာကစာတိုကအသက်ပြန်ရှင်လာပြန်ပါတယ်။နောက်ဆုံးမှာတော့စာတိုဟာသူတို့ကိုမိသွားခဲ့ပြီးအမဲရောင်တရေဆိုတဲ့တက်တော်တကောင်ကိုပါဆင့်ခေါ်လိုက်ပါတယ်။စာတိုဟာတက်တော်ကြီးနဲ့အတူသူတို့ကိုတိုက်ခိုက်ခဲ့ပေမဲ့ရုတ်တရက်နေကိုင်ကလည်းသူတို့ကိုကာကွယ်ပေးမဲ့သူ့ရဲ့အမဲရောင်တရေကိုမယူရပဲဆင့်ခေါ်လိုက်မိပါတယ်။တက်တော်ကြီးနှကောင်ကတပ်ပုတ်ကြပြီးတော့နေကိုင်ကဒီအခွင့်အရေးကိုအတုံးချကထွက်ပြေးသွားခဲ့ပါတယ်။စာတိုကတော့သူ့ကိုလာသားပေမဲ့နေကိုင်ရဲ့တက်တော်ဟာစာတိုကိုတက်လိုက်ပြီးထွက်ပြေးနိုင်ခဲ့ပြန်ပါတယ်။နေဝင်ဖြိုင်းဖြအချိန်ရောက်လာခဲ့ပြီးတော့တရင်ထောက်တွေကလည်းအခင်းဖျားကိုရောက်လာကြပါတယ်။တကယ်တော့စာတူဟာဒီလိုပဲဖြစ်လာအောင်စီစဉ်ထားခဲ့တာပဲဖြစ်ပါတယ်။သူနဲ့တနာကာတို့ကတရင်ထောက်တွေရှိရာကိုတွားကြပြီးတော့အာဂျင်တွေအပေါ်ပြုလုပ်ခဲ့ကြတဲ့စမ်းသပ်မှုတွေအကြောင်းကိုချပြခဲ့ကြပါတယ်။စာတူကသူဟာအာဂျင်တယောက်ဖြစ်တယ်လို့ပြည်သူတွေကိုဖွင့်ချခဲ့ပြီးအစိုးရရဲ့လက်ထဲကနေဒုတိယမြောက်အာဂျင်တနာကာကိုသူကေတင်ခဲ့တာပါလို့လည်းပြောပြပါတယ်။တနာကာစမ်းသပ်မှုခံယူခဲ့ရတဲ့ဗီဒီယိုကိုပါအင်တာနက်မှာသူတို့ကတင်ပြခဲ့ကြပါတယ်။စာတိုကအာဂျင်တွေအတွက်နိုင်ငံသားအခွင့်အရေးနဲ့နေထိုင်ဖို့တီရှားတနေရာကိုတပါးထဲတောင်းဆိုခဲ့ပါတယ်။နောက်တနေ့မှာနေကိုင်းကလည်းအဖွားအိုတယောက်နဲ့တွေ့ပြီးတော့သူမကသူမရဲ့အိမ်ကိုလိုက်ခဲ့ဖို့ဖိတ်ခေါ်ပါတယ်။နေကိုင်းကလည်းလိုက်တွားလိုက်ပြီးတော့အဲ့ဒီအိမ်မှာအနားယူခဲ့ပါတယ်။ဈေးရုံမှာဆိုတော့အဆူမီဆိုတဲ့အဆောင်တယောက်ကနေကိုင်းရဲ့ညီမလေးအရီကိုနေကိုင်းဘဲမှာရှိတယ်လေလို့မေးပါတယ်။ရုတ်တရက်အာဆူမီကိုပြောက်ဆွမ်းအားရှိတဲ့တနာကာရဲ့တရေကတိုက်ခိုက်ခဲ့ပါတယ်။တနာကာကဈေးရုံအပြင်ဖက်မှာရှိနေခဲ့ပြီးတော့သူတို့ရဲ့နေကိုင်းကိုများခေါ်နိုင်ဖို့အတွက်အရီကိုဖမ်းရန်ကြိုးစားပါတယ်။အံ့ဩဖို့ကောင်းစွာနဲ့ပဲအာဆူမီကပါအကျဉ်တယောက်ဖြစ်နေခဲ့ပြီးတော့တနာကာရဲ့တက်တော်ကိုချက်ချင်းပဲတိုက်ခိုက်ခဲ့ပါတယ်။တက်တော်နဲ့ဝေးနေတဲ့အခါတက်တော်ကအားပြော့သွားတာကြောင့်တနာကာကစီးရုံထဲကိုလိုက်လာခဲ့ပါတယ်။တနာကာစီးရုံရောက်လာတဲ့အချိန်မှာတော့အရီကိုအနားမှာလူများစွာဝိုင်းနေတာကြောင့်နာတိုစီပြန်လာဖို့တူဆုံးပြလိုက်ပါတယ်။သတင်းစာရှင်းလင်းပွဲတစ်ခုမှာတူဆာကီကစာတိုပြောခဲ့တာတွေကိုပြန်လည်ရှင်းပါပါတယ်။သူကသူတို့ရဲ့တင်ပြချက်ကိုညှင်းဆိုလိုက်ပြီးတော့ဗီဒီယိုမှတ်တမ်းကလည်းလောက်ကျန်ဖန်တီးထားတာပါလို့ပြောဆိုခဲ့ပါတယ်။နေကိုင်ကတော့အဖွားအိုရဲ့အိမ်မှာအဖွားကိုကူညီပေးနေခဲ့ပါတယ်။သိမကြခင်သူ့ရဲ့ညီမလေးတိုက်ခိုက်ခံရတဲ့သတင်းကိုရေဒီယိုကနေတစ်ဆင့်သူကြားသိလိုက်ရပါတယ်။နေကိုင်ကစေးရုံကိုချက်ချင်းလာခဲ့ပြီးတော့စေးရုံခေါင်းမိုးအထက်မှာအရီကိုနဲ့တွေ့ပါတယ်။သူကဒီမှာတူမဘေးမကင်းနိုင်ဘူးလို့ပြောပြလိုက်ပြီးတော့အဖွားအိုရဲ့အိမ်ကိုခေါ်လာလိုက်ပါတယ်။နောက်တရက်မှာတော့နေကိုင်ကတူကိုတူလေးကျမှုပြုလုပ်ပြီးတော့သူ့မှာရှိတဲ့တက်တော်ကိုထိန်းချုပ်နိုင်အောင်စူးစမ်းနေပါတယ်။တစ်ဖက်မှာဆိုတော့စာတိုကလည်းအစိုးရနဲ့ပြည်သူကိုတဖန်ပြန်လဲတုံ့ပြန်နေပါပြီ။စာတိုကမတက်တာတဲ့အဆုံးမို့သူတည်တနာစမ်းတက်ခန်းကိုလဲပတ်နေတဲ့ကျမ်းမာရေးဝန်ကြီးဌာနကိုဖျက်ဆီးပြန်ဆုံးဖြတ်ထားပါတယ်လို့အတိအလင်းကြေညာလိုက်ပါတယ်။သူကရက်ကိုပါအတိအကျပြောထားခဲ့ပြီးတော့သူတို့နဲ့တိုက်ခိုက်ဖို့ပုံရှောင်နေတီးဆဲဖြစ်တဲ့အာဂျင်တွေကိုပါဖိတ်ခေါ်လိုက်ပါတယ်။စာတိုကြေညာထားတဲ့ရက်မှာဆိုတော့ဝန်ကြီးဌာနကိုရဲဝေကကာယံစောင့်ကြပ်နေတာတွေ့နေရပါတယ်။
ဝန်ကြီးချုပ်ကအဆောက်အဦအထဲမှာရှိနေသေးဆက်ဖြစ်ပြီးဘာမှဖြစ်မှာမဟုတ်ဘူးလို့ပြောပါတယ်ရုတ်တရက်လေရင်တစည်းကပြန်တန်းလာခဲ့ပြီးတော့အဆောက်အဦကိုဝင်အောင်ခဲ့ပါတယ်စာတိုကလေရင်အထဲမှာရှိနေခဲ့ပြီးတနာကာကဒရုန်းကိုအတုံးပြုလိုက်ရသူ့ရဲ့ကရိယာကိုယူဆောင်ပါတယ်လူတချို့ကလည်းစာတိုကိုအားပေးဖို့ရောက်ရှိလာကြပါတယ်တိတ်မကြခင်စာတိုကိုရဲရင်အားစုကဝိုင်းထားလိုက်ပြီးတော့တနတ်နဲ့ပြစ်ခန့်ရကတူတေသွားခဲ့ပါတယ်စာတိုအသက်ပြန်ဝင်မလာနိုင်စေဖို့ရဲဝီကတစ်ချက်ပြီးတစ်ချက်ပြစ်နေကြပါတယ်တနာကာကစနိုက်ပါရိုင်ဖယ်နဲ့ရဲဝီကိုပြစ်လိုက်ပြီးတော့စာတိုကိုလွတ်မြောက်သွားစေခဲ့ပါတယ်နောက်ဆုံးမှာဆိုတော့စာတိုကလည်းသူ့ရဲ့အာချင်းအစွမ်းကိုအတုံးပြုပြီးတော့ရဲဝီအားလုံးကိုအနိုင်ယူလိုက်ပါတယ်အဲ့ဒီနောက်သူကရက်20အတွင်းတူချိုမျိုးကိုလက်လွဲပေးပါမဟုတ်ဘူးဆိုရင်တော့လူပမာဏများစွာကိုတတ်နိုင်မယ်အထီရောက်ဆုံးနီးလန်းဖြစ်တဲ့ AGV8 ဓာတ်ငွေ့တွေနဲ့တမျိုးလုံးကိုဖျန်းပစ်မယ်လို့အစိုးရကိုချိန်ချောက်ပါတယ်အဲ့ဒီအချိန်မှာရွာသားတွေကနေကိုင်ဟာအာကျင်တယောက်စွာကိုတိသွားကြတာကြောင့်သူတို့မောင်နှမကအဖွားအိုရဲ့အင်္ဂန်တွေထွက်ပြေးကြပါတယ်ရဲ့အနေငယ်ကြပြီးနောက်တူဆာကီကစာတိုကိုဆက်သွယ်လာခဲ့ပြီးမြောက်ပိုင်းဟိုကိုင်တိုကိုပေးပါတယ်ဒါပေမဲ့စာတိုကတူချိုကိုတာတောင်းဆိုထားတာကြောင့်ကန်လန်းချက်ကိုညှင်းလိုက်ပါတယ်အိမ်ပြန်လာစင်မှာတော့စာတိုကီကနေကိုင်သူ့ကိုစောင့်နေတာကိုတွေ့လိုက်ရပါတယ်နေကိုင်ကစာတိုရဲ့တိုက်ခိုက်မှုရန်ကနေကာကွယ်ဖို့ကူညီပေးမယ်လို့ပြောပေမဲ့အပြန်အလှန်အနေနဲ့အစိုးရကသူ့ရဲ့ညီမလေးကိုစောင့်ရှောက်ပေးပြီးသူပဲဝါဆိုတဲ့အထောက်အထားတွေကိုပြောင်းလဲပေးရမယ်လို့တောင်းဆိုပါတယ်တူဆာကီကသူ့ရဲ့ကမ်းလှမ်းမှုကိုလက်ခံလိုက်ပြီးတော့သူ့ရဲ့နီးပြူဟာအတွက်စတင်အစီအစဉ်ဆွဲကြပါတယ်တစ်ဖက်မှာဆိုလဲစာတိုနဲ့သူ့ရဲ့လူတွေဟာတိုက်ခိုက်ဖို့အတွက်ပြင်ဆင်နေကြပါတယ်တနာကာကစမ်းတက်ခံအဖြစ်နှစ်နှစ်နေခဲ့ရတာဖြစ်ပြီးစာတိုကတော့နှစ်ပေါင်း20အကြာနေခဲ့ရတာဖြစ်ပါတယ်ဒါကြောင့်ပဲသူတို့ကလူသားတွေကိုအယံမုန်းနေကြတာပါတကယ်တိုက်ပွဲနေ့ကိုရောက်လာတဲ့အခါမှာတော့စာတိုက AGCV ရှိတဲ့အဆောက်အဦအထက်ကိုတူလူတရာဝင်ရောက်စေလျက်တိုက်ခိုက်မှုစတင်ပါတယ်သူကအစိုးရရဲ့ system တွေကိုဟန့်နိုင်လိုက်ပြီးတော့တနာကာနဲ့ကြံတဲ့သူတွေကရရင်စွာနဲ့ဆက်လက်ဝင်ရောက်လာကြကဓာတ်ငွေထားတဲ့နေရာကိုရောက်ဖို့အရေးပေါ်ထွက်ပေါက်ကိုပြေးသွားနိုင်လိုက်ကြပါတယ်တိတ်မကြခင်မှာတော့တူဆာကီကဟပ်ကာအကောင့်လေးကိုဖမ်းမိတွားခဲ့ပါတယ်တနာကာကဓာတ်ငွေရှိတဲ့အခန်းကိုရောက်လာခဲ့ပါပြီရုတ်တရက်လေဝင်လေထွက်ပေါက်တွေကနေအမဲအခိုးငွေတွေကထွက်လာပြီးတော့သူတို့ကိုဝင်းရလိုက်ပါတယ်ဒီအခိုးအငွေတွေကိုနေကင်ကထုတ်လွှတ်နေတာပဲဖြစ်ပါတယ်ဒါပေကိုတခြားအကျင့်တယောက်ထိကတာမြင်နေတာကြောင့်သူတွေကလည်းအမြင်ဝေဝါခဲ့ကြပါတယ်ဒီအခွင့်အရေးကိုအတုံးချပြီးတော့ရဲဝေကတနာကာနဲ့ကြံအဖွဲ့သားတွေကိုစိတ်ငြိမ်စည်းများနဲ့ပြစ်နိုင်လိုက်ပါတယ်အဲ့ဒီအချိန်မှာစာတူကလည်းတစ်တူတစ်ဆပြစ်တဲ့နေရာကိုရောက်လာပြီးတော့လွှစာကျိတ်ဆက်အထဲဝင်ကမမျောလင့်ထားမင်းနဲ့အဆောင်ဦးကိုအကောင်းပကတိအတိုင်းရောက်လာခဲ့ပါတယ်တကယ်တော့သူဟာသူ့ရဲ့လက်ကိုကြိုးဖြတ်ထားတာဖြစ်ပြီးတနာကာကယူသွားခဲ့တာပဲဖြစ်ပါတယ်ဒါကိုမြင်တဲ့အခါမှာတော့တုံးလို့တွားကြလဲနေကိုင်နဲ့ရဲတွေကအရင်နီးမျိုးဟာကိုပဲပြန်သုံးကြကစာတူကိုများထိသွားစေခဲ့ပါတယ်တစုံတယောက်သူ့အနာရှိကလာတဲ့အခါမှာတော့သူပြန်နိုးလာခဲ့ပြီးသူကသူ့ကိုယ်သူတက်တော်နဲ့ကာကွယ်ထားတာဆိုတာကိုတွေ့လိုက်ရပါတယ်အဲ့ဒီနောက်တော့တက်တော်နဲ့သူအဆောင်တွေကိုတပ်ပစ်လိုက်ပြီးအဖမ်းခံထားရတဲ့တနာကာကိုလွတ်ပေးက AJVC ဓာတ်ငွေရှိရာကိုတွားခဲ့ကြပါတယ်အဲ့ဒီနောက်စာတိုကအဆောင်ဦးအထိတ်ကိုတွားပြီးတော့နေကိုင်ကိုထွက်လာဖို့ပြောပါတယ်နေကိုင်ကလည်းချက်ချင်းဆိုသလိုတက်လာခဲ့ပြီးတော့ဓာတ်ငွေကိုယူနိုင်လိုက်ပါတယ်သူတို့ရဲ့တက်တော်နေရာကိုအချင်းချင်းတိုက်ခိုက်မှုစတင်ခဲ့ပါတယ်တစ်ဖက်မှာတော့တိုဆာကီကတနာကာကိုတွေ့သွားခဲ့ပြီးတနာကာကသူ့ရဲ့တက်တော်နဲ့ချက်ချင်းတိုက်ခိုက်ပါတယ်ရုတ်တရက်အာဆူမီကရောက်လာခဲ့ပြီးတော့တိုဆာကီအသက်မခံရအောင်ကူညီကာကွယ်ပေးပါတယ်သူတို့ရဲ့တက်တော်တွေကလည်းရန်ပွဲစားကြပြီးတော့တနာကာနဲ့အာဆူမီပါစတင်တပ်ပုတ်ကြပါတယ်တနာကာအာဆူမီကိုထိန်းချုပ်နိုင်လိုက်တဲ့အချိန်မှာပဲရုတ်တရက်တိုဆာကီရောက်လာခဲ့ပြီးတော့မြားနဲ့ထိုးလိုက်ပါတယ်တနာကာကအများကြောင့်တတိမေ့သွားခဲ့ပြီးတော့သူတို့ယောက်ကသူ့ကိုအနိုင်ရသွားခဲ့ပါတယ်နီကန်နဲ့စာတိုတို့မှလည်းမဟာတိုက်ပွဲကြီးဖြစ်နေစေဖြစ်ပါတယ်။ရက်အနေငယ်လေးအတွင်းနီကန်ရဲ့တိုးတက်မှုကအလွန်မြန်ဆန်လွန်းလာတာကြောင့်စာတိုကအလွန်အံ့အားသင့်နေရပါတယ်။နီကန်ကသူ့ကိုများနဲ့ထိုးနိုင်လိုက်ပေမဲ့သူ့ရဲ့လက်တစ်ဖက်ဆုံးရှုံးလိုက်ရပါတယ်။စာတိုတတိမိသွားပေမဲ့တက်သွားကတော့အကောင်းအတိုင်းရှိနေကစာတိုကိုတတ်လိုက်ပြီးတော့အသက်ပြန်ရှင်လာစေခဲ့ပါတယ်။စာတိုကနီကန်ကိုတတ်တော့မဲ့အချိန်မှာရုတ်တရက်ခေါင်မိုးထက်ကနေရဲတစ်ဖက်ကရောက်လာခဲ့ပြီးစာတိုကိုလက်စည်းတနက်နဲ့ပြစ်ကြပါတယ်။နီကန်ကစာတိုကိုကင်ထားရင်းနဲ့ရဲဝေကြောင့်နှစ်ယောက်လုံးခဲသွားကြရပါတယ်။အဲဒီနောက်ရဲဝေကလည်းသူတို့နှစ်ယောက်လုံးကိုဖျက်ဆီးလိုက်ပြီးတော့ခန္ဓာကိုယ်အစိတ်အပိုင်းတွေကိုတစစီစုစည်းလိုက်ကပြန်လည်မရှင်းတတ်နိုင်အောင်ပြုလုပ်လိုက်ပါတယ်။စကားအဆုံးသတ်မှာဆိုတော့နီကန်ရဲ့တောင်းဆိုမှုကမြင့်မားလွန်းတာကြောင့်တိုဆာကီကသူ့ကတိကိုရှိုးဖျက်လိုက်ပါတယ်။ရုတ်တရက်အရှိမအဖြတ်ခံလိုက်ရတဲ့နီကန်ရဲ့လက်ကအတက်ပြောင်းဝင်လာပြီးတော့နီကန်ကိုပြန်လည်ရှင်းတန်းလာစေခဲ့ပါတယ်။အဲဒီနောက်မှာတော့အဆောက်အဦအထိတ်ကနေတူထိုးထွက်လာခဲ့ပြီးထွက်ပြေးသွားခဲ့ပါတယ်။ဆလန်ကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ။